အားလုံးဝင်မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဆန်စာနီကိုရဲ့တစ်ပတ်စာတဲတော်ပြည်ဟောဆိုင်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆိုင်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကိုစကရင်မနေရသေးဘူးဆိုရင်စကရင်နဲ့
ဒီနေ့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 
တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ။2023ခုနှစ်ဧပြီလ14ရက်နေ့ဇလီရက်နေ့တော်တွင်မှာထူးခြားတဲ့ပြောင်းလဲတဲ့တိုးတက်မှုတွေရှိမယ်။ရှင်မချက်စစ်တွေကိုလက်တွေ့ကောင်းတဲ့ဖော်ပြီးတော့ဘဝတလန်ကန်တလန်ရရှိမယ်။ကာလရှည်ကြဆိုင်ငံ့ထားတဲ့လုပ်တွေပြောင်းလဲစဉ်ပြေမယ်။ ခရီးကိစ္စကောင်းမယ်လူမျိုးကွဲအကျိုးပေးမယ်အရဝေးကကောင်းသောတည်စကားကြားသိရမယ်ရင်းနှီးသူများနဲ့စကားများတတ်တယ်နေရာရွှေရှားမှုနဲ့ပြောင်းလဲတွေအတွက်စီစဉ်အောင်မြင်နိုင်တယ်ရှင်းရနေရကောင်းသောပြောင်းလဲမှုနဲ့တိုးတက်မှုတွေရှိမယ်ကိုယ့်ရနေ့မှာအသွာလာနေတိုင်းကယူဆရမယ်မတော်တဆထိခိုက်မှန်ရကယူဆရမယ်မြောက်ရက်ကိုတည်သွားစရာနဲ့ရှိတတ်တယ်မနေ့စေတိုင်းခွဲနဲ့ဆက်ရနိုင်ကြ အသွားလာကယူဆိုင်ရမယ်။ဆယ်ရက်နေ့ကတော့ထူးထူးခြားခြားအရာရာအစဉ်ပြေခြင်းနဲ့ကောင်းခြင်းခံနေရှိတယ်။ဆယ်တရက်နေ့မှာအထင်လွဲမှုတွေဖြေရှင်းရမယ်၊ပြဿနာခက်ခဲတွေဖြေရှင်းရမယ်။ဆယ်နှစ်ရက်နေ့ကပျော်ရွှင်မှုနဲ့ချမ်းမြေမှုတွေနဲ့စည်ရေးချမ်းမှုတွေရှိမယ်။ဆယ်သုံးရက်နေ့မှာခရီးကိစ္စအစဉ်ပြေမယ်။ဆယ်လေးရက်နေ့ကတော့ကိုယ့်အတွက်ထူးခြားတဲ့ကံပြောင်းလဲတဲ့တိုးတက်မှု
12 minute chain ဖြစ်တယ်။တကြံကြပြီး24 minute ကြာတဲ့ chain ညနေ 6:36 minute chain မှာနေရက်အရှိတောင်ရက်ကိုထွက်ပြီးအရှိတောင်ရက်ကိုမျက်နှာမူပြီးတော့ကောင်းစီကောင်းလျှော်ပြုလိုက်ပါ။ထူးခြားသောကံတွေဖြစ်ထွန်းလာမယ်။တနင်္ဂနွေနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းချိုးပေးတယ်။တနင်္ဂနွေနေ့ကြာသပတိနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်မယ်။နှစ်ခုကိုကနန်းနေ့ချိုးပေးတယ်။အဖြူအစိမ့်မိခိုးရောင်တို့ကိုဝက်ပြီးအလိုရှိရာကိစ္စများဆောင်ရွက်နိုင်တယ်။အပြာရောင်ဖဲချိုးတစ်ခုကိုကိုယ်လက်မှလျားဖြတ်အမွှေးနှံသာဖြန်ပြီးလူနဲ့ဆောင်ပါ။ထူကြသောကောင်းခြင်းကံများဖြစ်လာမယ်။ကျေးဇူးတင်ပါတယ်။ဥဒ္ဓါနာဆရာမှာကတော့တနင်္လာသားသမီးများအတွက်ဆရာကြီးစံစားနေဝေရဟောဆရာကြီးပဲဖြစ်ပါတယ်ခမရာတနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2023ဧပြီလ8ရက်ကနေ14ရက်နေ့တော်တွင်ဟာအလုံးစုံကောင်းခြင်းကံနဲ့အရာရာစင်ပြေခြင်းနေရှိနေပြီမိမိလောရာဆန္ဒတို့ကိုလက်တွေ့ကောင်းတဲ့ဖို့၍ကောင်းသောကျိုးကျေးဇူးကိုရရှိခြင်းကိုကြုံရမှာဖြစ်ပါတယ်ချက်ချင်းဆုံးဖြတ်ပြီးတော့ရှေ့တိုးလုတ်ကန်ခြင်းရဲ့ကောင်းသောအနှစ်သာရကိုရရှိတဲ့အနေထားအကျိုးပေးတဲ့ကံကြမ္မာပေါ်ပေါက်ပါလေ။ရှေ့ရနေ့မှာရာရာစင်ပြေပြီးတော့တိုးတက်မယ်။အလုတ်ကန်ချက်ရွေချက်မှန်သမျှအောင်မြင်မယ်။ကိုယ့်ရနေ့မှာကိုယ့်ကိစ္စမဟုတ်ပဲလုတ်ကိစ္စဘူးတွေကြုံမယ်။မတော်တဆထိခိုက်မှုအနေနဲ့ကြိုးဆက်ရမယ်။မြောက်ရက်ကိုတည်သွားစေနေဖြစ်တတ်တယ်။ရှင်အနည်းရှင်အနည်းသတိထားမနေ့ဆယ်နိုင်ခွဲနဲ့ဆယ်နိုင်ကြအနည်းရှိတာပေါ့ဆယ်ရက်နေ့မှာစေတနာဝေဒနာဖြစ်တတ်တယ်သူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်ပြည့်ဝတတ်တယ်ဆယ်တရက်နေ့အလုံးစုံစင်ပြေခြင်းကံကောင်းခြင်းစိတ်အေးချမ်းသာခြင်းကိုကြုံမယ်ခရီးကိစ္စလည်းစင်ပြေမယ်ဆယ်နှစ်ရက်နေ့လူမျိုးခွဲအကျိုးပေးမယ်ရဝေးနဲ့ဆက်ဆက်မှုကံပွင့်မယ်ဆယ်သုံးရက်နေ့မှာချက်ချင်းဆုံးဖြတ်ပြီးရှေတိုးလုတ်ကန်ခြင်းတို့ရဲ့ကောင်းသောအကျိုးကျေးဇူးကိုရမယ်။14ရက်နေ့ထူးခြားတဲ့အပြောင်းလဲနဲ့တိုးတက်မှုတွေရှိတဲ့နေ့ပဲ။အဲ့ဒီနေ့သကြံချတဲ့နေ့ညနေ 6:36 မိနစ်အချိန်မှာအနောက်ရက်ကိုမျက်နှာမူပြီးတော့
ကောင်းစီကောင်းလျှော့ပြုပါထူးခြားတဲ့ကံကောင်းခြင်းကိုရလိမ့်မယ်တကြံကောင်းစေခြင်းမင်္ဂလာပါဒီကာလအတော်အတွင်းမှာကြာသပဒိနေဗုဒ္ဓနေအင်္ဂါနေမွေးသူတွေကောင်းကျိုးပေးတယ်တနည်းလာနေသောကြာနေမွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်တယ်တုံးချောက်ကိုကနေနေကြိုးပေးပါတယ်အပြာရောင်ပန်းရောင်နေရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါ အနီရောင်ပန်းတွင်ဘုရားကတ်လူပြီးလိုရာဆူတောင်းရင်ဆူတောင်းပြပါမယ်ကျေးဇူးတင်ပါတယ်အခုတခါနားဆင်ရမှာကတော့အင်္ဂါသားမိများအတွက်ဆရာကြီးဆန်းစားနေဖို့ရဲ့ဟောဇန်ကြီးဖြစ်ပါတယ်ခင်ဗျာအင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဧပြီလ10ရက်ကနေ14ရက်နေ့အတော်အတွင်းမှာအရေးပါတဲ့ပြောင်းလဲတဲ့တွတ်တက်မှုတွေရှိမယ် ရှင်မန်းချက်တဲ့အောင်မြင်မယ်။နေရာပြောင်းလဲတဲ့တလန်ပေါ်မယ်။သစ်လွင်သောကံပွင့်ခြင်းဆုံးဖြတ်ချက်ချမှတ်မှုမှသမျှအောင်မြင်ကြိုးပေးခြင်းနဲ့အလိုပြည့်စုံခြင်းတို့ကိုအထင်ရှားတွေ့ရမှာဖြစ်ပါတယ်။ရှင်ရနေ့မှာပေါ်လာတဲ့ခွင့်ရည်တွေကိုလက်တွေ့သုံးချပြီးဘဝတလန်ရရှိနိုင်တယ်။ကိုယ့်ရနေ့မှာရပိုင်ခွင့်တွေလက်ဝယ်ပြန်ရမယ်။အခက်အခဲတွေပြေလျောင်ဖြစ်ရှိနိုင်မယ်။မြောက်ရက်
ဆယ်ရည်နှစ်ရောရာရာဆင်ပြေခြင်းစိတ်ချမ်းသာခြင်းရှိတယ်လောသမြတ်တိုးတက်မယ်ဆတ္တရည်နှစ်အလौကျန်စီရွယ်ချက်အောင်မြင်ခြင်းဘဝတိုးတက်ခြင်းကံကိုကြောင်းမယ်ဆတ္တရည်နှစ်မှာရံများခြင်းအပြိုင်များခြင်းလူယုံဒုက္ခပေးခြင်းကိုကြောင်းမယ်ဆတ္တရည်နှစ်ရောရှီမန်းချက်သစ်တွေကိုလက်တွေ့ခေါင်ထည့်ဖို့နိုင်တယ်ခီးသွားရွေကြိုးရှိတဲ့ကံကြမ္မာနဲ့တိုးတက်ခြင်းကိုကြောင်းမယ် ဆယ်လေးရက်နေ့မှာရံဝေးရကောင်းသောသတင်းစကားနဲ့စိတ်ချမ်းမြေစရာတွေကြုံမယ်အဲ့ဒီနေ့ညနေ6:36မိနစ်ချိန်မှာအနောက်မြောက်ရက်ကိုမျက်နှာမူပြီးတော့တကြအကြနေ့ကောင်းစီကောင်းလျှော်ပြုတ်လိုက်ပါထူးခြားစွာနှစ်ကူးအကျိုးတွေကိုရရှိသွားလိမ့်မယ်တနင်္လာနေ့ရင်ကနေဗုဒ္ဓနေ့မွေးသူတွေကိုယ်ကိုကောင်းကျိုးပေးတယ် တနင်္ဂနွေနေ့စနေနေ့မွေးသူများကြောင်းစိန်အောင်ရှယ်ဖြစ်တဲ့တင့်ငါကိုကနိုင်နေကြိုးပေးပါတယ်အဝါရောင်ပြာရောင်မိခိုးရောင်တို့ကိုသုံးပြီးအလိုရှိရကိစ္စများဆောင်ရွက်ပါအဝါရောင်ပန်းဝင်လေးတွေဖျားလူလူရဆုတောင်းဆုတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ်ဥဒ္ဓကနာဇင်ရမကတော့ဗုဒ္ဓသာသမိများတို့ဆရာဣဆန်သာနီဝေရဲ့ဟောဇန်ကြီးဖြစ်ပါတယ်ခင်ဗျာ ဘုံထုနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဧပြီလ14ရက်နေ့ရနေ့14ရက်နေ့တော်တွင်မှာမိကောင်းဆွေကောင်းထောက်ကူရမယ်အလူမင်္ဂလာကိစ္စပါဝင်ပတ်သက်ရမယ်ရှင်မန်းချက်စစ်တွေကိုလက်တွေ့ကောင်းထည့်ဖို့နိုင်တယ်သူတစ်ပါးနဲ့မတူတဲ့ရှုထောင့်နေရာနေလုတ်ပြီးတော့အလူပြည့်စုံမယ်ကံကောင်းတဲ့ကာလအလူတိုးတက်မယ်ဘဝတိုးတက်မယ်အလူမင်္ဂလာကိစ္စပတ်သက်ရမယ် ရှင်းရည်နေရတော့အရာရာကောင်းသောနေထိုင်တဲ့တိုးတက်တဲ့ကံနေပေါ့မယ်ကိုယ့်ရဲ့နေမှာရံများမဲ့တိုက်ခတ်များမဲ့မတော်တဆထိခိုက်မှုကြီးဆက်ရမယ်မြောက်ရဥတီသွားစရာနေဖြစ်တတ်တဲ့စေနိုင်ခွဲနဲ့ဆက်ရနိုင်ကြသွားလာကြီးဆက်ရမယ်ဆယ်ရည်နေမှာထူးခြားတဲ့ကံကောင်းခြင်းကြိုးပေးခြင်းကံပွင့်နေရာရာဆင်ပြေတဲ့ကံနဲ့တိုးတက်တဲ့နမိတ်ရှိတယ်စတ္တရည်နေမှာအလုံးနှမျိုးတပြန်နဲ့တဲလုတ်ခဲ
ကျွေးနဲ့ဆက်ဆက်မှုအကျိုးပေးမယ်ဆက်သုံးရက်နေ့မူလယီမန်းနာနဲ့မတူတဲ့လုပ်ငန်းရတဲ့လုပ်ပြီးအကျိုးပေးသွားမယ်ခီးတွားလို့အစဉ်ပြေမယ်ပြောင်းလဲမှုနဲ့တိုးတက်မှုတွေစက်တိုက်ပေါ်ထွန်းအကျိုးပေးမယ်ဆက်လေးရက်နေ့ထူးခြားတဲ့ဘဝလှည့်ပြောင်းတဲ့ကောင်းသောကံကြမ္မာတွေရှိတယ်ကိုယ်ပိုင်တွေးခေါ်တဲ့လောကကြီးနေရဲ့အကျိုးပေးမှုကိုရရှိမယ်ညနေ 6 နိုင်36မိနစ်ချိန်မှာမြောက်ရက်ကိုမျက်နှာမူပြီးတော့ကောင်းစေကောင်းလျှော့ပြပါထူးထူးခြားခြားကောင်းခြင်းကံနဲ့အနာဂတ်နှစ်မှာပေါ်ထွန်းလာမယ်တကြံကောင်းစေမင်္ဂလာဖြစ်ပါတယ်တနင်္လာနေ့စောကြနေ့ငါနေ့မွေးသူတွေကိုယ်ကိုကောင်းကျိုးပေးတယ်ဇာတာပတိနေ့စနေနေ့မွေးသူတွေကိုယ်ကိုအနောက်ရှက်ပေးတတ်တယ်3-6ကိုကနန်းနေ့ကျိုးပေးတယ်အပြာရောင်ပန်းရောင်နိုးနေရောင်တို့ကိုတောင်းပြီးတော့အလိုရှိရကိစ္စတွေ
Payo Nizi went Piatti be lawyer Sudama, Sudam Pibame, Jesu Temare. A good car, Nazi Amarado. จาบะนี่ตาลิมีมาด้วยเสียอีสันสานนี่โวยะฮ้อแจนนี่ဖြစ်ပါတယ်ခင်ဗျာจาตะပတိနေ့မွေးသူအားလုံးမင်္ဂလာပါ2027သုံးခုနှစ်ဧပြီလ10ရက်နေ့ရက်နေ့စက်၄ရက်နေ့အတော်တွင်မှာရှင်မန်းချက်တွေအောင်မြင်မယ်ထူးခြားသောကောင်းခြင်းကံတွေတိုးတက်ခြင်းကိုကြုံမယ်ရှင်ပြန်လိုက်ရင်ကိုယ်ကသူတစ်ပါးတည်းနာတစ်ပြားသားနေမယ် အတက်ပညာနဲ့ပတ်သက်တဲ့ကံကောင်းမယ်လုပ်ငန်းကံပွင့်မယ်အရာဝေခီးကိစ္စအဆင်ပြေမယ်လူမျိုးကွဲလူမျိုးကြားတွေနဲ့ဓာတ်ရိုက်လုပ်ကင်ခြင်းရဲ့ကောင်းသောကျိုးဆက်ကိုရရှိမယ်ရှင်းရနေ့မှာအရာရာအဆင်ပြေခြင်းကောင်းခြင်းကံပေါ်တယ်ကံမြတ်မားခြင်းကိုကြုံမယ်ကိုယ့်ရဲ့နေ့မှာရံများမယ်အတိုက်ခံများမယ်မတော်တဆနေကြည့်ဆိုင်ရမယ် မြောက်ရက်ကိုတည်သွားစဉ်ချင်းဖြစ်တတ်တယ်မနဲ့စန္ဒန်ခွေနဲ့ဆက်နေနိုင်ကြအသွာလာကြည့်ဆိုင်ရမယ်ဆယ်ရက်နေ့မှာပေါ်လာတဲ့အခွင့်အရေးတွေကိုလက်တွေ့သုံးချပြီးဘဝတလန်းကိုရရှိမယ်ဆတ္တရက်နေ့မှာရပိုင်ခွင့်နေပြန်ရမယ်အခက်အခဲကြုံလာနိုင်မယ်စနေရက်နေ့ငွေကြေးကိစ္စပြောဆိုခြင်းဆောင်ရွက်ခြင်းပတ်သက်များအောင်မြင်မယ်မိကောင်းဆွေကောင်းတိုးပွားမယ် 73ရက်နေ့ရတော့ရှင်ပြန်မှုတွေမှာအောင်မြင်မယ်ကိုကိစ္စမဟုတ်ပဲအလို့ဖို့ကိစ္စပေါ်ကြုံမယ်ဆယ်လေးရက်နေ့ရန်အတိုက်ခံနဲ့ထိတိုက်တွေ့မယ်အဲ့ဒီတကြံကြနေညနေ6:36အချိန်မှာကောင်းစေးမင်္ဂလာပြုရမယ်ကောင်းစေးကောင်းလျှော်ပြုတဲ့ခါမှာ အရှိရကိုမျက်နာမူပြီးတော့ကောင်းစေးကောင်းလျှော်ပြုတ်လိုက်ပါတကြံကောင်းစေးခြင်းကြောင့်တနစ်တာကောင်းခြင်းကံကိုရသွားမယ်တနင်္လာနေ့သောကြာနေ့စနေနေ့မွေးသူတွေကိုယ်ကိုကောင်းချိုးပေးတယ်တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူများကြောင့်စေနောင်ရှယ်ဖြစ်မယ်တလီကိုကနန်းနေ့ချိုးပေးတယ်အညိုရောင်ပြာရောင်မိကိုရောင်တို့ကိုသုံးပြီးတော့အလိုရှိရကိစ္စများဆောင်ရွက်နိုင်တယ် နေနိဗ္ဗာန်မှာရှိတဲ့ကလေးတငယ်တို့ကိုကစားစရာပစ္စည်းတွေဒါနပြုလိုက်ပါကျေးဇူးတင်ပါတယ်အခုတခါနားဆင်ရမှာကတော့တောက်ကြသားမိများတို့ဆရာဤဆန်စာနေကိုရဟောစဉ်ကြီးဖြစ်ပါတယ်ခင်ဗျာတောက်ကြနေမွေးသူအားလုံးမင်္ဂလာပါ 宝宝大的困业的个来对东差比到宝宝点亮宝妹，可以干高妹，路苗外就变妹，要为那十三比老点老点就变妹。每刚水刚透过下面，你要表来木呢多点木细妹，屋底这些个表皮老大呢，宝娃点亮宝拉妹。事业你要若爷爷身边多，你他呢多点点干表来细妹。过夜你嘛，我也接干高妹来不妹，苗也个地多些呢，撇点点木呢，生来乖呢。 စနေနိုင်ကြအသွာလာကြည့်ဆိုင်ရမယ်။ဆယ်ရက်နေ့မှာမူလစီစဉ်နာတွေတခုမှမလုပ်ဖြစ်ဘူး။ပေါ်လာတဲ့ချိန်တွေကိုမှေ့ပြီးလောက်ရမယ်။ဆတ္တရက်နေ့သိရေးကြီးတဲ့နေ့ထူးခြားတဲ့ပြောင်းလဲတဲ့တလန်းနေပေါ်မယ်။ဆနေရက်နေ့မှာရပိုင်ခွင့်နေပြန်ရကိုရလိမ့်မယ်။အရင်ဝင်းနဲ့ဆက်သွယ်လို့ထူးချိုးပေးလိမ့်မယ်။ဆက်သုံးရက်နေ့ကမထင်မှတ်ပဲလို့သမျှအစဉ်ပြေခြင်းကံကောင်းခြင်းကိုကြု
Now the name of Gonsi, any name of Kua, a Ludana case at Kugu Pew, Tujade can go and go and chone. Jada Badini Bodune, Sinine, Wither de Gonjo Pilime. The Ninganui, Danila name Wither de Gogo Doka Pida de. Dickon Goganani, Jobe de. A wire, a piano, Migo Yondo Gotombi, a Lucia Kisa, Sawyamba. A saying, Pedro de Cugo, Mwena da Pepian be Lunes Zombi, Lucia Kisa Dokema. Jesu Tema Udganazi Amarado, Sunday Dalmi Madrasia Isanani, we are holding you people. Sunday name with Walo, Mingalaba. Not on a set, Dogune.
April la, she and Nigani Sabi, Selene, daughter ma. Go ya, imagine, Lula jetty, she do look and be all. Tuja de campo me. Jean Dacanero tete, mamma, the Vadu Jonku year jet now name. Dame, say she let she do look at Colonce Bime. Longa how ya be this ara. A bialene to them la de puena. A kekeja delani, Pani Yashida de Guro, John Tuyame. Chechen Sophia Chenye. ကောင်းသောကျိုးဆက်နဲ့နှစ်သာရကိုရရှိမယ်ကာလဖြစ်တယ်။ရှင်ရည်နေမှာရံများမဲ့တိုက်ခတ်များမဲ့စိတ်ပင်ပန်းလူပင်ပန်းဖြစ်လိမ့်မယ်။ကိုယ်ရည်နေရတော့အရာရာစင်ပြေသောကံနဲ့တန်လန်းဖွဲ့မယ်။မြောက်ရက်ကအနေဒီတော့ရှိတတ်တယ်။အသွာလာကြည့်ဆိုင်မတော်တဆနေမနဲ့ဆယ်နိုင်ခွင့်နဲ့ဆက်လွန်နိုင်ကြသတိထား။ဆယ်ရည်နေမှာပေါ်လာတဲ့ခွင့်ရည်တွေကိုလက်တွေ့သုံးချပြီးတော့ပြောင်းလဲခြင်းလုပ
jome. Sanyani, go gaysa damaga, lobo gaysa buri jombi, almiamu lanjao yet nizada jome. Sadonya nima, chachin sompia be she do look and geno ye, a jojezu yam. Salia nima, megans we gong talku yame, kidoya seizemu almiame, nyani chone, doze chomine chema. A shemio yago miana movido gonsi gong show pulaiba. ธุรจาจากองเงินกันเนี่ยยาชิลาบาเลยมั้ยตะนิงกระหน่วยนี่ตอกจาเนี่ยสนีนี่มวยสุรีกองจุไปเลยตะเนละจาตาปฏิจังเส้นนอกเสร็จติชิดับบาเลยนี่คงโกกนันเนี่ยจุไปเลยอเส้นอย่างปลาอย่างมีโกอย่างโนก็ต้องไปอโลชิยาเกษามาสังเวออมญ์ไหนมาเลยในนิพพานมาชื่อเดพ้องน้อยเจ้ามาสันลุธานะปิบาเจซุติมาเลย မင်္ဂလာပါဗျာကျွန်တော်ကတော့ထားရောင်းနေဖြစ်ပါတယ်1985ခုဆုံးပြီးတော့1385ခုနှစ်ဆိုတဲ့မြန်မာနှစ်သက်ကူချိန်ကာလကိုမကြခင်ချိန်တွင်းမှာရောက်ရှိလို့လာတော့မှာဖြစ်ပါတယ်ဗျအဲ့တော့မြန်မာမွေးသက်ပြည့်အသက်ပြောင်းသွားတဲ့အတွက်တနစ်စာကန်စာတာကိုအကျင်းမြဖော်ပြပြီးမှာ ခေါ်ကြပြီးမှာဖြစ်ပါတယ်ဗျ။ထောက်တော့85ခုနှစ်မှာဇာတာပရိသတ်သမီးတွေရှိခဲ့မယ်ဆိုရင်တော့လက်တွဲတာမဖြုတ်ပါနဲ့တော့ဗျ။လက်တာချိတ်ထားပါတော့เนาะ။ဇာတာပရိသတ်သမီးတွေကထင်ပေါ်မယ်ကြော်ကြမယ်အောင်မြင်မယ်ချမ်းသာမယ်ချိတ်ကိုရောက်လို့နေပါပြီဗျ။ဖြစ်ပြတော့မြေလုံငန်းပွဲစားလုပ်ငန်းပွဲရုံလုပ်ငန်းပဲလုပ်ငန်းပြောင်းလုပ်ငန်း ဒီညာတစ်ခုခုအခြေခံပြီးလုပ်ရတဲ့လုပ်ငန်းเนาะပုဂ္ဂလိကကြောင်းနေတည်ဆောင်တည်ထောင်တဲ့လုပ်ငန်းဒါတွေစတင်ပြီးတော့အောင်မြင်တဲ့အချိန်တည်ထောင်တင်တဲ့အချိန်ကိုရောက်လို့နေပါပြီဗျဖြစ်ပြတော့တနင်္ဂနွေသားသမီးရဲ့လက်ဒီချိန်ဒီကာလမှာတော့ကိုယ့်ရဲ့ဘဝအစဉ်အတန်းမြင်မမဲ့အခြေုံနဲ့ရောက်လို့နေပါတယ်ဗျအေးဒီဒီပိုင်ဆိုင်ရမယ် ကိုယ်တိုင်တခါမှမမျှော်လင့်တန်းထားတဲ့အစဉ်တန်းတစ်ခုထိမြင့်တက်သွားလိမ့်မယ်ဗျဒီနေ့ဥလိသာသမီးတွေရတယ်ကံကောင်းနေတဲ့အချိန်ကိုရှောက်လို့နေပါတယ်ဗျဘုရဝတ္တသမီးတွေကတော့အစိုးရဝန်ထမ်းတွေဖြစ်တဲ့ဆိုရင်တော့ဂျမ်ဘရူမူရှင်တွေရတတ်တယ်နေရာကောင်းဌာနကောင်းတွေရတတ်တယ်ယာတူကြီးတွေရတတ်တဲ့အချိန်ဖြစ်ပါတယ်ဗျဘုရဝတ္တသမီးတွေကံကောင်းပါတယ် ထိုးပြင်တော့ဝဲလုံငန်းဝါလုံငန်းခြေရွက်ပစ္စည်းရောင်းဝယ်လုံငန်းအလှကုန်ပစ္စည်းရောင်းဝယ်လုံငန်းဒါတွေလည်းအလွန်အင်တမကောင်းတယ်စတင်တင်တယ်နှစ်တနှစ်ဆိုရင်မပါပါဘူးဗျအင်္ဂါသားသမီးတွေကတော့ဒီချိန်ဒီကာလမှာထိတ်တန်းရောက်အောင်မြင်တဲ့ကြီးပွားတဲ့ဆရာကောင်းသမားကောင်းတွေဖြစ်မယ်နာမည်ကုန်သတင်းကြီးမယ်ဓာတူးကြီးတွေရတတ်တဲ့ချိန်ဖြစ်ပါတယ် ထိုးပြင်တော့စိန်လုံငန်းဆက်ပစ္စည်းရောင်းဝယ်လုံငန်းစတိုးဆိုင်လုံငန်းစားတောက်ကိုပစ္စည်းရောင်းဝယ်လုံငန်းနေလေအလွန်အင်တမကောင်းနေတဲ့နှစ်တနှစ်ဖြစ်ပါလေဗျဒီလိုလုံငန်းတွေလုပ်ဖို့ရည်ရွယ်ထားတယ်ဆိုရင်တော့ရဲတင်းတာရှင်ဒီမြုံနဲ့တင်းတယ်
a chain gala gown the coop, chip on it, yeah. Sunday, that's a mediator, DJ Digalama. Sunday, that's a mediator, DJ Digalama, flew a pongo, Lengesa, so the Pedanali, Pisinziali, border there, a two green saga, maybe. Sunday, Napier, teaser lunga, panasai lunga, near, tend the long Macaudi Bobia. Tauja lads me a lady, DJ Digalam, Madinye, who, Losha to Alaram, Jonga de. To that the young way long, the young way long and yellow, just into the chain, Pibaria. The Lila that the mirror, DJ Digalama, Jamaili, Ning and Yanni Dede, Kana Kaga Dede, Chalkan, a better day, Yoga Lady Pid. See, I'm going in, eh? Pass even young, young. Pass I be pumping. See, I'm going in a powder, Yamia Lajine. When we do in a solution, no? So, G-Zigua, CJ Sule, a sound lady who. Go a Sima, sound harbor. He sound really good, Sima, sound raging abbey, Lella Valley Shrine, we went Janet, powdered in Yamia Lazi Barabia. Genoa, Tayon Limabia. Mao Genesu in a Geno, Hallo da Lola Barabia.